Alome Mingalava Automotive Wiring Diagram Online Training Module 1 ye Chapter Number 3 ဖြစ်ပါတယ်ဒီအခန်းမှာတော့ Battery Theory Diagnostics and Service ဖြစ်ပါတယ် Battery အကြောင်းကိုအသေးစိတ်လေ့လာတဲ့အခန်းတစ်ခန်းဖြစ်ပါတယ် Introduction လျှက်စစ်အရင်းအမြစ်က Battery ကလာခြင်းဖြစ်ပါတယ်ဒီကား Battery ရနေပြီးတော့လျှက်စစ်အရင်းအမြစ်ဖြစ်ပါတယ်ဒီပညာတွေကမူလတည်ထောင်ထားတဲ့ဘက်ထရီမှာပဲရပ်မနေဘဲနဲ့အမြဲတမ်းတိုးတက်လာခဲ့ပါတယ်။ကားဘက်ထရီကိုအခြေခံပြီးတော့ဆက်လက်တည်ထွင်ထုတ်လုပ်လာခဲ့ရမှာ hybrid ကားတွေဘက်ထရီကနေအာရုံပြီးတော့မောင်းတဲ့အဆင့်နော်။ဘက်ထရီနဲ့မောင်းတဲ့လျှက်စစ်ကားအဆင့်တွေကိုရောက်လာခဲ့ပါပြီ။နော်ဒီနေရာမှာနော်နည်းနည်းလေးရှင်းပြချင်ပါတယ်။ hybrid ကားဆိုတာကတော့ engine လည်းပါတယ်ဘက်ထရီလည်းပါတယ်။engine နဲ့မောင်းသွားနေတဲ့အချိန်မှာမလွတ်အပ်ဘဲနဲ့ engine ရဲ့ power တွေများနေတဲ့အချိန်မျိုးတွေမှာသူကနေ battery တဲတွေကိုအပြန်သွင်းပေးထားပါတယ် battery အားကတင့်တော်တဲ့ percentage ရောက်ပြီဆိုရင် engine ကိုရပ်လိုက်တယ်အဲ့ဒါဒီအကုန်လုံးကကားကွန်ပျူတာကနေပြီးတော့ထိန်းချုပ်ပေးပါတယ်ဟုတ် battery ကအားကိုယူပြီးတော့ကားကိုဆက်မောင်းသွားတယ် battery အားကနော်အဆင့်တဆင့်ကိုရောက်သွားတယ်ပေါ့နော်အဆင့်တဆင့်ဆိုတာ percentage တစ်ခုကိုကျသွားတယ်ဆိုရင် engine ကို ECU ကနေပြီးတော့နော်ချက်ချင်းနှုတ်ပြီးတော့နော် engine ကအားကိုရယူပြီးတော့နော် battery တွေကိုအသွန်ခိုင်းတယ်နောက်တချို့တောင်အတက်မျိုးတချို့ဝင်ထန်းရတာမျိုးများလာတဲ့အခါမျိုးဆိုရင် battery အားနဲ့မနိုင်ရင်နော် engine ကိုနှိုးပေးပါတယ် engine ကို automatic ရပ်ပေးတယ် automatic နှိုးပေးတယ်နော်အဲ့လိုမျိုးတခါတရံမှာဘရိတ်အုပ်လိုက်တာနဲ့ပဲ hybrid ကားတွေမှာဘရိတ်ကရလာတဲ့အားကိုတောင်ပြန်ပြီးတော့ battery ထဲကိုအားသွန်းတာမျိုးတွေလုပ်ပါပဲရလာတဲ့နော် kinetic energy လို့ခေါ်တာပေါ့ကားရဲ့အရွေးဆက်အင်ကနေရလာတဲ့အားကိုပါပြန်ပြီးအသုံးချတယ်နောက်က battery နဲ့မောင်းတဲ့တရက်စစ်ကားဆိုတာကြတော့သူကလုံးဝ engine မပါတော့ဘူး battery ပဲပါတော့လေအဲ့တော့သူကဘာလုပ်ရအောင်ဆိုအားပြန်သွန်းပေးရတယ်ဒါအမှားကိုနော်အားပြန်သွန်ပေးရတယ်ဒီ plug in electric vehicle ဆိုရင်သူ plug ထိုးပြီးတော့အားသွန်ထားတယ်ဟာအဲ့လိုမျိုးဒီအဆင့်ကိုရောက်လာတယ်အဲ့လိုရောက်လာတဲ့အကြောင်းရင်းက battery ကြောင့်ဖြစ်ပါတယ် battery နည်းပညာတွေအရင်တိုးတက်လာခဲ့လို့ဖြစ်ပါတယ်နော်ဒီ hybrid car အကြောင်း electric car အကြောင်းသင်တဲ့အခါမှာ battery အခန်းကအရေးအကြီးဆုံးခန္ဓာမှာပါဝင်ပါတယ်အခုဒီ wiring diagram မှာဒီ battery အနေနဲ့ဟာဒီ chapter တစ်ခုသင်ရပါမယ် battery ကလည်းเนาะဒီလျှက်စစ်မှာအရေးပါတဲ့အရာတစ်ခုဖြစ်ပါတယ်အဲကြောင့် battery အကြောင်းကိုလည်းအသေးစိတ်သိဖို့လိုပါတယ်အော် basic battery theory battery ရဲ့အခြေခံသဘောတရားလျှက်စစ်စီးဆင်းတဲ့အခါမှာ electronic အနှုတ်ဘက်ကနေအပေါင်းဘက်ကိုရွေ့စေခြင်းဖြစ်ပါတယ်ဒါ electron theory ကိုပြောတာเนาะနှုတ်ကနေအပေါင်းဘက်ကိုရွေ့စေတယ်အဲ့ဒီ electronic ရွေ့တာတဲ့အားကိုပဲ Bohr ဘလောက်ရှိတယ်ဆိုတာတိုင်တာချင်းဖြစ်ပါတယ် electronic မသွားတော့ဘူးဆိုရင် Bohr အနေနဲ့เนาะရှိပေမဲ့ကားနဲ့တရက်စစ် CR တော့မရှိတော့ဘူး electronic သွားနေမှာပဲ Bohr ရောကားရင်ရောရှိနေမှာဖြစ်ပါတယ် battery မှာအားရှိမရှိကို Bohr meter နဲ့တိုင်တာနိုင်ပါတယ်ဘက်ထရီကအားကိုတိုင်းတာကြည့်ရင် 12.64 ရှိရင်ဘက်ထရီအားအပြည့်ရှိပါတယ်ဒါအရေးကြီးတယ်။နောက်ဘက်ထရီကဘယ်လိုအမျိုးအစားပဲသုံးသုံးဘိုးအားဘယ်လောက်ထွက်လဲဆိုတာကိုကျွန်တော်ဗိုမီတာနဲ့တိုင်းကြည့်တာပို့လို့ရတယ်။အဲဆိုဘက်ထရီကအားရှိမှကျန်တဲ့လျှက်စစ်နော်ပြဿနာတွေဖြစ်ရှင်းတဲ့အခါမှာဘက်ထရီကအားမရှိဘဲနဲ့ကျန်တဲ့ပြဿနာတွေလိုက်ရှင်းနေရင်အဆုံးမိတ် battery fault ကိုပြန်သိရင်အချိန်ကုန်လို့ဖြစ်ရမယ်။အဲ့တော့ battery ကိုအရင်ဆုံးတိုင်ကြည့်ရမယ်။ battery အားကကောင်းကောင်းမွန်မွန်ပြည့်နေကြမှာပဲ။ကျန်တဲ့လှုပ်ဆောင်နိုင်တာနော်။လျှက်စစ်လုပ်ငန်းတွေကိုလှုပ်ဆောင်ပေးနိုင်မှာဖြစ်ပါတယ်။အဲ့တော့ 12.66 volt ဆိုရင်အတွက် 100% ပြည့်နေမယ်။ 12.445 volt အောက်ရောက်သွားရင် 75% မှရှိပါတော့လေ။ဒါလေးကဒသမအောက်လေးပဲကွာတာနော်။ 0.66 နဲ့ 0.45 နဲ့ဘာမှမကွာဘူး။နော် 0.21 ပဲကွာဟုတ်လားအဲ့တော့ 0.21 လေးကျသွားရင်ဟို percentage အနေနဲ့က 75% ကျသွားတယ် 12.24 နော်နောက်ထပ်နော် 0.21 လောက်ထပ်ကျသွားရင်ဟို Bohr က 50% ပဲရှိပါတော့လေနောက်ထပ်12.06 Bohr ထက်နည်းလာရင် 25% န
Battery solar dhatu swa yin chemical energy ka ni leyet se swa yin electrical energy o pyaung le pe de a ya phit par le battery the ma se pyu mu jaw electron ni o thauk pe par le no electron a thik ka me battery de long ga dc voltage ko da to long tha nan bi dc voltage ko be thauk lo pe par le battery ya thwat la le leyet se ga dc direct ka ne leyet se be phit par le battery a twen ma two electrode or plate positive or negative electrolyte so bi na myo ba shi ba de battery o akhan ngel le ni ne pi lut tha bi yo a chin chin chait set tha ba de electrolyte so la jano lo khon da ga acid ba be no electrolyte so la acid lo khon le di niya ma positive shi ye di niya ma negative shi de a ma electron ya twa bi yo lut ko mi lin se de tu ye electron theory o lai na le atwa theory electron theory lo wa pyo de atwa သူရဲ့ minus ကနေ plus ဘက်ကို electron တွေသွားပါတယ်။ဒါက battery ရဲ့ default ပုံနေဖြစ်ပါတယ်။ဒါတခန်းစာလေးပေါ့နော်။အဲ့တော့တခန်းစာနော်အသေးစိတ်လာပါမယ်ကျွန်တော်ကြောကြောပြီးမှပြောတော့။ battery ထဲမှာ plate ပြားတွေက negative plate နဲ့ electron တွေအများကြီးရှိပြီးရော positive plate မှာ electron အနည်းငယ်ပဲရှိပါတယ်။ plate ပြားနှစ်မျိုးကိုလျှက်စစ်အသုံးဆောင်တွေကိုချိတ်ဆက်လိုက်တဲ့အခါမှာ electron တွေက positive ဘက်ကိုနော်ရောက်ရွေ့သွားပါတယ်ဘက်ထရီမှာအပေါင်းကုန်နဲ့အနုံကုန်ဆိုနှစ်လုံးရှိတယ်အလက်ထရိုလိုက်ဆိုတာကြတော့ပလေးပြားမှာရှိနေတဲ့သတ္တုနဲ့ဓာတ်ပြုရထည့်ထားတဲ့ acid တစ်မျိုးပဲဖြစ်ပါတယ်အဲ့ဒီဓာတ်ပြုမှုကနေ negative plate မှာ electron တွေများစေပြီးရော positive plate ဘက်မှာ electron တွေကိုနည်းစေပါတယ်ဘက်ထရီကအားကိုအသုံးပြုရင်ဓာတ်ပြုမှုကဇက်တိုက်ဖြစ်နေပြီးရောဘက်ထရီအားကုန်နဲ့အထည်ဖြစ်ပါတယ်အားကုန်လုံးအပြန်သွင်းရင် electron တွေက positive electron ကနေ negative electron ဘက်ကိုပြန်ရွေ့သွားခြင်းဖြစ်တယ်ဘက်ထရီကိုအာသွန်ခြင်းဆိုတာကဒီ positive plate ဘက်ကိုရောက်လာတဲ့ electron တွေကိုဒီ negative ဘက်ကိုရွှေ့သွန်းအောင်ပြန်လှုပ်ခြင်းဖြစ်တယ်။ negative ဘက်မှာဒီအပါတွေ electron တွေများလာပြီဆိုရင်ဘက်ထရီအားပြည့်သွားပြီ။နော်အဲ့ဒါကိုအားရော့သွားတယ်အားပြည့်သွားတယ်ဆိုတာအားကြောင့်ဖြစ်ပါတယ်။အဲ့တော့ discharge ဆိုတာကြတော့ဘက်ထရီကအားကိုဘက်ထရီကနေအားယူပြီးသွန်းတာ charging ဆိုတာကြတော့ဘက်ထရီကိုအားပြန်သွန်းတာအဲ့တော့ discharge ဆိုတော့အားယူတာအားယူတဲ့အချိန်မှာဘယ်လိုဖြစ်လို့ဆိုတော့ minus ဘက်က electron တွေကနော် plus ဘက်ကိုသွားတယ် charging ဖြစ်နေတဲ့အချိန်ကျတော့ plus ဘက်မှာရောက်နေတဲ့ electron တွေက minus ဘက်ကိုပြန်သွားတယ်ဒါပဲ the flow of electron in a battery when discharging and charging နော် discharging charging လုပ်တဲ့အချိန်မှာ discharge ဆိုတော့အားယူသုံးနေတာအားယူသုံးနေတဲ့အချိန်မှာ electron တွေက minus ဘက်ကနေ plus ဘက်ကိုသွားနေတာcharging ဆိုတော့အပြန်သွန်းနေတာအပြန်သွန်းတဲ့အချိန်မှာ electron တွေက plus ဘက်ကနေ minus ဘက်ကိုသွားနေတာဖြစ်ပါတယ်เนาะဒါဆိုရင်နားလည်သွားပါပြီနောက် article တစ်ခုက charging battery ကိုအပြန်သွန်းခြင်း battery ကိုအသွန်းခြင်းဆိုတာ battery ထဲမှာဓာတုစွမ်းအင်အဖြစ်သိုးလောင်ခြင်းဖြစ်ပါတယ်ဓာတ်ပြုမှုဖြစ်ပြီးရော battery မှာလျှက်စစ်ဆေးမှုတွေဖြစ်စေပါတယ် battery အသွန်းခြင်းကိုနားလည်ဖို့ဆိုတာလျှက်စစ်ကဘိုးအားများရကနေနည်းရကိုစီးရဆိုတာကိုသိထားရပါမယ်ပြင်ပကအသွန်ထားတဲ့ဘူအားကပြင်ပကနေအသွန်ထားတဲ့ဘူအားကဘက်ထရီဘူအားထက်များပါကလျှက်စစ်တွေဘက်ထရီထဲကိုစီးပွင့်ပါမယ်ဒါကြောင့်ဘက်ထရီကိုအသွန်တဲ့လျှက်စစ်တအားကဘက်ထရီထက်ပိုပြီးတော့များနေပေါ်လို့ပါလေဒါလည်းဘက်ထရီချာချာပုံမျိုးပြတာများတဲ့ဘက်ကိုနည်းတဲ့ဘက်ကိုနည်းတဲ့ဘက်စီသွားမယ်နောက် article တစ်ခုက cell arrangement
battery အခန်းတစ်ခုချင်းစီကနေလျှက်စစ်ထုတ်လုပ်ပါတယ်တခန်းက 1.2 ဗိုလ်ကနေ4ဗိုလ်အထိထွက်ပါတယ်ဗိုလ်အားများများရဖို့ဆိုရင် battery အခန်းတွေကိုအချင်းချင်းချိတ်ဆက်ရပါတယ် CD တန်းဆက်ဆက်နိုင်သလို parallel ပြင်ဆက်လဲဆက်နိုင်ပါတယ်နှစ်မျိုးလုံးပေါင်းပြီးတော့နော်သူ့ရ CD parallel ချိတ်ဆက်တာမျိုးတွေလည်းရှိပါတယ်ပထမဆုံး CD connection အကြောင်းပြောပါမယ်battery တခန်းချင်းစီကို CD တန်းဆက်လိုက်ရင်ဗိုလ်အားများလာပါတယ်နော်ဒီဥစ္စာအသေးမှတ်ပါ CD တန်းဆက်လိုက်ရင်ဗိုလ်အားများလာတယ်ဗိုလ်အားဘလောက်ရသလဲဆိုရင်တခန်းချင်းစီရထွက်တဲ့ဗိုလ်အားကြီးပေါင်းလိုက်ခြင်းမှာဖြစ်ပါတယ်6ခန်းအိုး battery မှာဆိုရင်တခန်းကို2ဗိုလ်ထွက်ပြီး CD ဆက်လိုက်တဲ့အခါမှာတွဲဖို့ထွက်ပါတယ်တန်းဆက်ဆက်တယ် CD ဆက်တယ်ဆိုတာတခန်းကနောက်တခန်းကို positive ကနေ negative electric ကိုချိတ်ခြင်းဖြစ်ပါတယ်အဲ့တော့ဒီမှာ plus နဲ့ minus နဲ့တခန်းရှိတယ်။အဲ့ဒါကိုတွဲဖို့ထွက်တယ်။အဲ့ဒါဆို6ခန်းအိုးလုပ်မယ်။6ခန်းအိုးလုပ်မယ်ဆိုဒီအခန်းက minus ကဒီဘက်အခန်းက plus နဲ့ချိန်မယ်။ plus နဲ့ minus နဲ့ plus နဲ့ minus နဲ့။အော်ဒီဥစ္စာချိန်တာက CD ချိန်တဲ့တန်းဆက်ချိန်တယ်လို့ခေါ်တယ်။ဒါလေးကိုသေချာမှတ်ထားမယ်ဆိုရင်ကျွန်တော်တို့ဒီလက်နိုင်ဒမ်မီတွေရာဓာတ်ခဲလေးတွေနဲ့စဉ်းစားကြည့်ပါ။လက်နိုင်ဒမ်မီတွေရာဓာတ်ခဲကနော်ဓာတ်ခဲလေးတစ်လုံးက 1.5 ဗိုလ်ရှိပါတယ်ရှေ့ဓာတ်ခဲလေးကိုရှေ့ဓာတ်ခဲလေးက plus ကရှေ့ကိုသွန်လိုက်တယ်သူ့ရဲ့နောက်က minus ရှိရဲ့အဲ့ဒါကိုနောက် battery နောက်ဓာတ်ခဲလေးကခေါင်းနဲ့လာတော်နေအဲ့တော့ရှေ့ရကောင်ရဲ့နော် minus ကိုနောက်ကကောင်ရဲ့ plus နဲ့ချိန်လိုက်တာနော်ထိုးလိုက်တာအဲ့လိုမျိုးဘယ်အဲ့လိုမျိုးဓာတ်ခဲသုံးနော်ဓာတ်မီလေးမှာဆိုရင်ဘာဖြစ်တော့CD ဆက်ထားတာဖြစ်ပါတယ်ရှေ့တက်ခဲနဲ့နောက်တက်ခဲနဲ့ CD ဆက်ထားတဲ့အတွက်သူကဗိုလ်အားများလာတယ်1.5 5 volt နောက်ခုဆိုတော့3 volt ဖြစ်သွားတယ်နော် 3 volt ဖြစ်သွားမယ်လက်နိုင်ဓာတ်မီလေးရအောင် 3 volt ရှိတယ်အခုဒါကတော့ကားဘက်ထရီအကြီးကိုပြောတာကားဘက်ထရီအကြီးမှာဒီဘက်မှာ plus ငုံရှိခဲ့မယ်သူတစ်ခါမှရှိတဲ့ minus ငုံကိုဘေးအခန်းက plus ငုံနဲ့ချိန်လိုက်မယ်အဲ့ဒီအခန်းက minus ငုံကိုကပ်လိုက်ရအခန်းက plus နဲ့ချိန်လိုက်မယ်minus plus minus plus minus plus နဲ့ချိန်လိုက်ရင်နောက်ဆုံးပြီး minus ကျန်မယ်။အဲ့တော့ဒီ minus နဲ့ဒီ plus မှာကြားထဲမှာရှိနေတဲ့ဘုရားကတွဲဖို့ရှိသွားမယ်။တကယ်လို့ကျွန်တော်တို့ဒီနေရာမှာတိုင်မယ်ဆိုရင်ဘယ်လောက်ရှိမှာနော်။4ဖို့6ဖို့8ဖို့10ဖို့တွဲဖို့နော်။အဲ့လိုမျိုးရှိမှာမယ်။ parallel ဆက်မယ် parallel connection battery အခန်းတစ်ခုကို parallel ပြင်ဆက်ဆက်လိုက်ရင် ampere များလာမယ်ဒါပြောင်းပြန်နော် CD တော့ဘိုးအားများလာတယ်နော် CD ကြတော့ဘို CD ဆက်တော့ဘိုးအားများလာတယ် parallel ဆက်လိုက်တော့ဘိုးအားကတူပြီးတော့ ampere များလာမယ် parallel ဆက်လိုက်ရင်တခန်းကတခန်းကို positive electric ကနေ positive electric ကိုချိန်ပြီးတော့ negative electric ကနေ negative electric ကိုချိန်တာဖြစ်ပါတယ် plus to plus plus to plus plus to plus ဒါ battery လေးလုံးမှာတွဲဖို့တန်းအမ်ပီယာအဝါအမ်ပီယာအဝါကိုနောက်ပိုင်းမှာဆက်ပြောပါမယ်100အမ်ပီယာအဝါအဲ့လိုမျိုး plus to plus minus to minus ဆက်လိုက်တဲ့အခါမှာ voltage တူပါတယ် battery လေးလုံးစလုံးကတွဲဖို့ဖြစ်တဲ့အတွက် voltage ကတူတဲ့အတွက်တွဲဖို့ရပါမယ်အမ်ပီယာတွေများများလာမဲ့အတွက်အမ်ပီယာတွေပေါင်းသွားမယ်100အမ်ပီယာအဝါ၄ခုပေါင်းတော့400အမ်ပီယာအဝါရပါတယ်အဲ့ဒါ battery ချိတ်ဆက်ဖို့ဖြစ်ပါနော်ဒီအခြေခံလောက်ကတော့အသေးမှတ်ထားဖို့လိုပါတယ်ကျွန်တော်တို့ကားဒီမှာအလုပ်လုပ်တဲ့အခါမှာဘက်ထရီနှလုံးနဲ့ကားကြီးဆိုဘက်ထရီနှလုံးသုံးတဲ့အခါမျိုးလေးဆိုရင်မဘယ်လိုချိတ်ဆက်ရမလဲဆိုတာအားလည်းဖို့လိုပါတယ် CD parallel connection ဘက်ထရီအခန်းတစ်ခုချင်းစီကို CD ရော parallel ရောချိတ်တယ်ဆိုရင်ဘိုးအားရော ampere ရောတက်လာပါလိမ့်မယ်ဒါဆိုရင်နော်တွဲဖို့ပဲထားပါတော့နော်တွဲဖို့ဘက်ထရီသုံးလုံးကို minus plus ချိန်လိုက်တဲ့အတွက်ဒါ CD ဆက်တယ်လို့ခေါ်တယ်။ဒီက minus နဲ့ plus နဲ့ဆက်လိုက်တဲ့အတွက် CD လို့ခေါ်တယ်။ CD ဆက်လိုက်တဲ့အတွက်တွဲဖို့သုံးလုံးမလို့36ဖို့ရပါတယ်။အဘက်ထရီသုံးလုံးကို CD ဆက်လိုက်တာ။ဒီမှာတော့ battery လေးလုံးကို parallel ဆက်လိုက်တာနော်အဲ့ဒါဖြစ်ပါတယ်။နောက် article တစ်ခုက battery hardware ဖြစ်ပါတယ်။ battery cable battery cable တွေကိုလိုအပ်တဲ့လျှက်စစ်ကိုအသေးယူပို့ဆောင်နိုင်လောက်အမျိုးအစားကိုအသုံးပြုရပါမယ်ပုံမှန်အားဖြင့်တွဲဖို့အတွက်ဆိုရင် 4 or 6 gate cable တွေကိုအသုံးပြုပါတယ်ပြီးခဲ့တဲ့အခါမှာ gate အကြောင်းပြောခဲ့ပြီးသားပါ6 or 4 not 4 or 6 gate ကိုသုံးတယ်ကြိုးတွေကိုများသောအားဖြင့်
အနေကျိုးပိုစတစ်အလဲပိုစတစ်အလဲထုတ်ကိုအသုံးပြုပြီးတော့အနှစ်ရောင်ကျိုးတော့နက်တစ်အလဲထုတ်မှာချိတ်ဆက်ပါတယ်ဒီဥစ္စာတော့เนาะဒါတော့တော့နားလည်ပါတယ်ဖိုးအားအလွန်များတဲ့လျှက်စစ်ကြိုးတွေမှာ ဟိုင်ဘရစ်ကားမရှိနေတဲ့ဒီလိမ်မော်ရောင်ကျိုးဆိုရင်အရန်သတိထားရပါမယ်เนาะအရန်ကိုပါပါများပါဘယ်ထရီဟိုးဒေါင်းဘယ်ထရီကိုကားမှာတက်စင်တယ်ဟောတက်စင်ရမှာတေချာတက်စင်ပြီးထိကိုင်းမရှိအောင်ကာကွယ်ပေးရပါမယ်ဒါမျိုးလေးပေါ့နော်ကားခုံတတ်တဲ့ဗိုက်ဘရေးရှင်းရှိတယ်ဘယ်ထရီကိုတည်ချာချာသုံးရမှာသူเนาะဟိုးဒေါင်းလောက်ထားဖို့လိုတယ် Cooling system hybrid လို့လည်းရစကားလို့ဘက်ထရီအများကြီးပါတဲ့နဲ့ကားတွေမှာဆိုရင်ဘက်ထရီတွေကပူလာတာကြောင့်အေးပေးစနစ်ကိုတက်ဆင်ပေးရပါမယ်ဘက်ထရီတွေကပူတတ်တယ်เนาะအဲဒါကြောင့်သူတို့ဘက်ထရီဘလော့ကအဆမ်မလီဆိုပြီးတော့ဘလော့ကနဲ့မှုပ်ပြီးတော့เนาะအပူတွေကိုဘက်ထရီဘက်ကိုเนาะလေအေးတွေထည့်ပြီးတော့လေပူတွေပြန်ထွက်သွားတယ်အဲဒါမျိုးကိုเนาะ Battery rating. အဲ့ဒါကြပြီးတော့0°F 5-70°C မှာတိုင်းတာပြီးတော့အပူချိန်မှာမော်တီးပြီးတော့ဘက်ထရီရဲ့အားတွေပြောင်းလဲတက်တဲ့ဥပမာ5 Ampere hour S 200 volt 200 volt အဲ့ဒါပြောလို့ဆို5 Ampere hour into 200 volt အဲ့ဒါဆိုရင် 5 နဲ့เนาะ Ampere နဲ့မြှောက်လိုက်တာပါ ဝတ်အာဝါရီတီတချို့ထုတ်လို့သူတွေသူတို့ဘက်ထရီကိုဝတ်အာဝါရီတီနဲ့တိုင်းတာတယ်တိုင်းတာကြပြီးတော့0°F ဟိုင်-70°C မှာတိုင်းတာပြီးတော့အပူချိန်မှာမော်တီးပြီးတော့ဘက်ထရီရဲ့အားတွေပြောင်းလဲတက်တဲ့ဥပမာ5 Ampere hour S 200 volt 200 volt အဲ့ဒါပြောလို့ဆို5 Ampere hour into 200 volt အဲ့ဒါဆိုရင် 5 နဲ့เนาะ Ampere နဲ့ဒီဘိုးတွေနဲ့မြှောက်တယ်ဆိုတော့ပါဝါရမယ် 5 ဘိုးတွေဒီအများကြီးနော်သိုးလောင်ထားနိုင်တယ်အဲသူရခုနပြောတဲ့ဝတ်အာဝါတွေအများကြီးတည်တယ်နော်သိုးလောင်ထားနိုင်တယ်အရွယ်အစားမျိုးစုံဒီဇိုင်းမျိုးစုံအားမျိုးစုံတိစောက်အသုံးပြုကြပါတယ်ဘက်ထရီကမစီအသုံးပြုတဲ့ဓာတ်အမျိုးအစားပေါ်မှာမူတည်ပြီးတော့ဘက်ထရီအမျိုးအစားတွေအမျိုးမျိုးတိစောက်ကြပါတယ်လက်အက်ဆစ် ကဲအဲ့ဆက်ဘက်ထရီတွေကိုကားတော်တော်များများမှာအသုံးပြုပါတယ်ဒါကလူအများကြီးရင်းနေတဲ့ဘက်ထရီတွေကနော်လက်နော်လက်အက်ဆစ်ကဲအက်ဆစ်ဘက်ထရီဖြစ်ပါတယ်နောက်အမျိုးအစားတစ်ခုကနီကယ်ကတ်မီယံလို့ခေါ်တဲ့ အဲ့မှာတောင်းပြရဲအခုနောက်ပိုင်းမှာဒီနေရာမှာကျွန်တော်ဂျုံလို့ပြောချင်တာကတော့ဒီဘက်ထရီနဲ့သုံးတဲ့လုပ်ငန်းတွေကအခုနောက်ပိုင်းမှာအရန်ကိုကျေပြန့်လာပြီထားပေါ်တော့ဒွင်းလေးမရှင်အသေးလေးမှာဆိုရင်ဒါဘက်ထရီဒွေးစွာပေါ်လာတယ်နောက်ဒီလိုဘုတ်ဒီနတ်ဒီအရန်ကြက်တဲ့နေရာမှာဆိုရင်လည်းတော့ကင်းမရှင်ကိုဘက်ထရီတော်နေအဲ့ကျွန်တော်တို့ဒီဟိုက်ဒရောလစ်တော်ကင်းနေရာမှာဒီလျှက်ရက်စစ်
ပဲနဲ့ဘက်ထရီနဲ့ပဲအသုံးပေးရတယ်အဲဆို electric နော် forklift တွေရှိတယ် electric forklift န
ဟုတ်အဲ့လိုမျိုးနေနောက်ပိုင်းအခုဆိုရင်ဘယ်လောက်ထိ battery တွေရနေရာယူလာပြီလဲဆိုရင်ဒီရန်နေရာကြီးတွေတောင်ပါပဲเนาะ excavator တွေတောင် electric excavator ဆပေါ်လာပြီ battery ကြီးတွေအသုံးပြုပြီးတော့သူကအားသုံးမယ်လုပ်ငန်းကနေ့မှာလုပ်လို့မထားညပိုင်းမှာ excavator ကြီးကိုအားသုံးခဲ့မယ်အားပြည့်ပြီဆိုရင်နေပိုင်းမှာဖျက်ရဲဆွဆွန်းအင်းနဲ့ အဓိက excavator မှာလည်းကျွန်တော်တို့က hydraulic energy ပဲအဓိကလုပ်တာဒီ hydraulic pump ကို engine နဲ့ပဲလဲလဲ battery အားကနေယူပြီးတော့ motor နဲ့ပဲလဲလဲ အဓိကလဲရတဲ့အားရရင်ဒီ excavator ကြီးကအလုပ်လုပ်မှာပဲအဲဒါကြောင့် battery တွေကเนาะနေရာတကာလျှက်ရက်စက် cycle တွေပေါ်လာတဲ့လျှက်ရက်စက်ကားတွေလျှက်ရက်စက် scooter တွေเนาะအများကြီးပါအဲဒါကြောင့်လျှက်ရက်စက်ကနောက်ပိုင်းမှာเนาะနောက်ဒီတက်ကရစ်2000ကျော်ပေါ့เนาะ 2020 ကျော်ပေါ့เนาะအဲ့ဒီမှာအများကြီးကိုနေရာယူလာပါလိမ့်မယ်တော့တော်တော်များများကဟိုနေရာဆိုလဲလျှက်ရက်စက်เนาะ battery မျိုးဒီနေရာဆိုလဲ လျှက်ရက်စက် battery မျိုးနဲ့အဲ့လိုမျိုးပေါ့เนาะဒီ battery နည်းပညာတွေကလည်းအရန်တော်တက်လာပါပြီဒီလိုခဲ acid battery မျိုးတွေကတော့ရှေ့ကျတယ်ပေါ့เนาะနောက်ထပ်ဒီ nickel cadmium တော့နောက်ထပ်အများကြီးရှိသေးတယ်ကျွန်တော်ဒါတွေကိုအသေးစိတ်မရေးတော့ nickel metal hydride ဆိုရှိတယ် lithium ion နော် lithium polymer lipoly နောက်က nickel zinc battery အဲ့လိုမျိုးအမျိုးမျိုးတွေဖြစ်လာပါတယ် lead acid battery နော် lead acid battery ကိုအသေးစိတ်ဆက်ပြောပါမယ် lead acid battery တွေကကျတော့ကားမှာအများဆုံးအသုံးပြုကြပါတယ် lead acid battery တွေကိုဆက်လက်ပြီးတော့ ပိုမိုကောင်းမွန်တဲ့ဒီဇိုင်းနေနဲ့ထုတ်လာကြတယ်ဘယ်လိုဒီဇိုင်းနှုံဆိုအဝတ်ဆဲလို့ကျဲဆဲလို့နောက်ကအဆော့ဘက်ဂလတ်ဘက်ကနော်ဂလတ်မက်အဂျီယန်ဆိုတဲ့ဘက်ထရီကနောက်ကားဒီမှာအများဆုံးသုံးလာတာအဂျီယန်ဖြစ်ပါတယ်အဲ့ဒီဘက်ထရီတွေကလည်းဒီကယ်ပစ်ကယ်အစ်ဘက်ထရီကနေတိုးတက်လာခြင်းမှာဖြစ်ပါတယ်လက်အစ်ဘက်ထရီဘေးစစ်ကွန်စထရက်ရှင် ကဲဆေဘက်ထရီဒီမှာဆိုရင်ဂရစ်ပိုစစ်တစ်ပလိတ်နက်တစ်ပလိတ်ဆပရေတာအဲလီမန့်အလက်ထရိုလိုက်ကွန်တိန်နာဆဲကာဘာဘန်ပလန့်အန်ဆဲကွန်တိန်နာဆဲကွန်တိန်နာနှစ်ခန်းပါအဲဆဲကွန်တိန်နာကဒီတစ်ခုချင်းစီကိုလည်းသူကဆဲကွန်တိန်နာလို့ခေါ်တယ်တအိုးလုံးကြီးကိုလည်းဆဲကွန်တိန်နာနော်အားလည်းနှစ်ခန်းပါအဲ့တော့ဒီဥစ္စာကိုကွန်နက်တာလို့ခေါ်တယ်ကွန်နက်တာခုနပြောခဲ့တဲ့ပလက်စတင်မိုင်း
လိုက်တော့မပြေလောင်လိုက်တော့အောက်မှာတခန်းလေးရှိတယ်ဒါကြီးကအပြင်ဘက်က OE တစ်ခုလုံးက K ဆိုတော့ခေါ်တယ်ဟောဒီဘက်ကတာမီနယ်နှစ်ခုရှိတယ်အပြင်ဘက်မှာ minor နဲ့ plus နဲ့အာမ negative plate ရှိတယ် positive plate ရှိတယ်သူတို့နှစ်ခုကြားမှာ separator ရှိတယ်အားလုံးကို acid တွေလောင်းထား acid တွေနဲ့ဖြည့်ထားတယ်ဟောဒီမှာ grid ဆိုတာသူကစောကြီး grid ရတယ်အာလက် acid လို့ပြောခဲ့တယ်နော် grid တွေကခဲသတ္တုဇာတ်တွေဖြစ်ပါတယ်နော်ပလိပ်ပြားပုံစံလုပ်ပြီးရော additive material Wမဲ့သတ္တုကိုတွဲပြီးတော့တိဆောက်ထားတယ်ပလိပ်ပြားမှာအပြားလိုက်4000ပုံစံရှိပြီးတော့ Wမဲ့သတ္တုပါဝင်မှုပေါ်မှာမူတည်ပြီးတော့အပေါင်းပြားအနှုတ်ပြားကွာရှိတယ်နော်ဒီအပြားလိုက်4000လေးလောက်ထားတယ် Wမဲ့ပါဝင်မှုပေါ်မူတည်ပြီးတော့အပေါင်းပြားလားအနှုတ်ပြားလားနော်အဲ့လိုရှိရယ် K acid battery ဥမာတက်စင်ထားတဲ့ကလစ်ပြားလေးနော်အပေါင်းပြားမှာ positive grip မှာဆိုရင်နော်leash bar outside เนาะ only at the lip เนาะကျွန်တော်ကအဲ့လိုမျိုးလေးပြောလိုက်ရင်လွဲလာများ tip bar outside pbo2 တက်စင်ထားပြီးတော့အနှုတ်ပြ negative grip ပြမှာဆိုရင် spoon lip pb တက်စင်ထားတယ်เนาะ grip ပြနှစ်ခုကိုကြတော့ liquid electrolyte acid ကလွတ်လွတ်လပ်လပ်ဖြတ်သန်းသွားသူကဒီ acid ကကြတော့ positive grip ကိုလည်းထွက်တယ် negative grip ကိုလည်းဖြတ်တယ်element battery တိုင်းမှာ element တွေပါရှိမယ် element ဆိုတာအပေါင်းပြားနဲ့အနှုတ်ပြားတွေစုစည်းပြီးတော့တည်ဆောက်ထားခြင်းဖြစ်ပါတယ် plate strut နော်ကလေးပြားတွေကိုတူရစုပြီးတော့သူ့ရဲ့ plate strut ကိုဝရင်းစောပြီးတော့စုပေးထားတယ် negative strut ရှိတဲ့ negative ပြားတွေကြီးပေါင်းထားတာ positive strut က positive ပြားတွေကြီးပဲပေါင်းထားတာ
separator apaung pya ne positive grade pya ne anau pya negative grade cha ma separator layer ka pc khan pe tha de separator ko cha raw plastic ne pi lo tha plastic ka layer ka pc a cha thoro na khu cha le ho layer ka pc the pi tha de electrolyte so a cha raw sulfuric acid ne ye ko yo sat tha de a ye phit par de no electrolyte ka no lipid oxide pbo2 ne spon li pbo co sulfate ထုတ်လုပ် ပြီးတော့ W မှုဖြစ်ပြီးတော့ layer 6 ထုတ်ပေးပါတယ် sulfuric acid နဲ့ရေကိုရောစာရမှာအချိုးကျရန်လိုအပ်ပြီးတော့ 12.6 ဖို့ထွက်ဖို့ဆိုရင်ရေ 65 ရာခိုင်နှုန်းနဲ့ sulfuric acid 35 ရာခိုင်နှုန်းရောစက်ရပါတယ် battery ကနေပြီးတော့ဘိုးအားကျဆင်းလာရင် battery ထဲက acid ရဲ့ကုန်သတ္တိတွေကျဆင်းလာခြင်းကြောင့်ဖြစ်ပါတယ် battery ထဲမှာ acid ရဲ့ကုန်သတ္တိတွေကျဆင်းသွားပြီဆိုရင် battery ရဲ့ no battery yet low sound nine swan neva java no acid pp yarado no ka ye pp yarado no a java no wa case in design case in so a jaro battery o to long long to kude net di sao yan pong zon pong zon long ta jin pite chokan o so yin a kan chong han dwe bi yo di sao ta de o o kwen go brava amasa dama mo plastic in net di sao ba de cell connector ri takan ka ni takan chait set tha ba le cell connector era discharge and charging battery ka a wo a thong pyu chin ne battery a wo pyan thong chin battery wo a pyan thong chin battery da ma shi de a paung pya a nau pya ne ac ri de pyu bi yo layer set thau lou chang pc ka bi phit ba le battery ka a wo a thong pyu ni sin ma a paung pya ma shi ni de khe pb ri ka ni bi yo sulfate radical so4 ne de pyu bi yo lip sulfate PbSO4 ဖြစ်သွားပါတယ်ဒါကတော့ကက်မီကယ်ကြကြเนาะဓာတုဘယ်လိုလုပ်လဲဆိုတာဟိုဒီ plasma ရှိတဲ့ PB PB ကကြတော့ခဲပေါ့เนาะခဲပြားနဲ့ဒီ sulfate radical SO4 တွေဓာတ်ပြုတယ်ဓာတ်ပြုလိုက်တဲ့အခါမှာ lip sulfate ဖြစ်သွားတယ် PbSO4 PbSO4 ဖြစ်သွားတယ်ဗက်တီရီယိုကိုအပြန်သွင်းရင်ပြောင်းပြန်ဓာတ်ပြုတယ် အဲ့ဗက်တီထဲမှာရေရော့သွားရင်နော်ရေရော့သွားမယ်ဆိုရင်ထပ်ပြေးပေးရမယ်ရေဖြည့်တဲ့အခါတတ်မှတ်ထားတဲ့ဗက်ထရီရေကိုလည်းဖြည့်ရတယ်မြန်မာတွေကတော့မိုးရေလို့အများတကူခေါ်ကြတယ်အဲ့ဒါဗက်ထရီအိုးကိုဖြည့်ဖို့ရေရှိတယ်နော်အားလုံးပြောင်းဗက်ထရီထဲမှာရေနဲ့အက်ဆစ်တွေအမြင့်ဆုံးအမှတ်နဲ့အနည်းဆုံးအမှတ်ကိုကြည့်ပြီးတော့ရေဖြည့်ပေးရတယ်နော်အက်ဆစ်ပါဝါကျလာရင်အက်ဆစ်ထပ်ဖြ
acid ရဲ့ level ကနော် maximum ထက်တဲ့ကျော်မထက်နဲ့မင်းဒီ lower level အောက်ကိုလည်းမရောက်စေနဲ့နော်ဒီကြားထဲမှာ acid ရဲ့ level ကရှိနေရမှာဖြစ်ပါတယ် maintainer free and low maintainer battery ပြပြင်ထင်းသိမ်းရင်လုံးဝမလိုတဲ့ battery နဲ့အနည်းဆုံးအနည်းငယ်သာပြပြင်ထင်းသိမ်းရင်လိုတဲ့ battery တွေဘက်ထရီထုတ်လုပ်သူတွေကကောင်းတီထက်ကောင်းအောင်ထုတ်လုပ်လီတွန်ထုတ်လုပ်လာခဲ့ရာခဲအက်ဆစ်ဘက်ထရီထက်ပိုကောင်းတဲ့ဘက်ထရီတွေထုတ်လုပ်လာခဲ့ပါတယ်ပစ္စည်းတွေကိုပို့ပြီးတော့ပါတယ်အရေးသွေးကောင်းမွန်တဲ့အရာတွေထည့်သွင်းတည်ဆောက်လာတယ်အဲ့တော့ဘက်ထရီတွေဒါ maintenance free ဘက်ထရီတွေဖြစ်တယ်နောက်တစ်ခုက hybrid ဘက်ထရီ hybrid ကားတွေမှာဆိုရင် engine ရောဘက်ထရီရောပါရှိပြီးရော engine တစ်လက်ဘက်ထရီတစ်လက် auto mount နဲ့ကားတွေဖြစ်ပါတယ်ကားမောင်းနေစမှာကားအရှိန်ကြောင့်ဖြစ်ဖြစ်အစင်းလမ်းကြောင့်ဖြစ်ဖြစ်ကားကသူ့ဘာသာသွားနိုင်တဲ့အခြေအနေတည်းဖြစ်လာတဲ့ဆိုရင်ကားကနေဘက်ထရီကိုအားသွင်းပါတယ်ဘက်ထရီအားရမယ်ဆိုရင်အင်ဂျင်အားကိုမယူဘဲနဲ့ဘက်ထရီကအားယူပြီးတော့ကားကိုမောင်းသွားတယ်ဒါကနော်ဒီမှာဆိုတာဘက်ထရီပက်လို့ခေါ်တဲ့ Toyota Highlander Hybrid Battery တွေနော်ဘက်ထရီပက်ကဒီလို Hybrid Battery ပက်ကြီးကခုနပြောသလိုပေါ့နော်တူဖို့တူဖို့ထွန်းနေတဲ့ဟာမျိုးတွေကအများကြီးဒီမှာဆိုလေမော်ရောင်ဝါယာရှိရဲ့အားလုံးကိုသူကဘာလို့လဲတော့ CD ဆက်သွားတယ် CD ဆက်သွားရင်ပိုအားများတယ်အဲ့ဒါပြောတယ်အဲကြောင့်ကားကရှေ့မှာ hybrid ကားဆိုရှေ့မှာ engine ရှိတယ်ညဒီမှာ hybrid နော် hybrid line ရှိတယ်ဒီမှာ battery hybrid battery ပတ်ကြီးရှိတယ်အဲ့ဒါလည်းရှိရတချို့ဆိုရင် battery body power bank ကဒီတိုင်းမှာတည်ဆောက်ထားတယ် fuel tank ကဒီမှာရှိတယ် engine ကနော်ရှေ့မှာနော်အဲ့လိုမျိုးတွေဆိုရင်ရိုးရိုးတွဲဖို့ battery လေးလည်းပါသေးတယ်ဒီရတဲ့ဘက်ဘက်ထရီလေးကပဲအတော်တော်ဆိုတော့ဒီ engine ရဲ့ starter motor တို့နော် engine ရဲ့မီးစနစ်အပြင်မီးအတွဲမီးနော်အဲ့လိုမျိုးရိုးရိုးကားမှာပါတဲ့အတိုင်းအသုံးပြုဖို့ကတွဲဖို့ဘက်ထရီကိုသုံးတဲ့ alternator လည်းပါသေးတယ်
ဒီ battery pack ကြီးကเนาะဒီ battery battery ကြီးကနေပြီးတော့ကျတော့သူကဒီဟိုအတွက်ဒီကားမှာသူက motor generator ဆိုတာပါတယ်အဲ့ဒါကိုเนาะအလုံးလုံးခိုင်ဖို့အတွက် every car ဒီမှာเนาะဒီ battery ကိုအသုံးပြုပါတယ်ဘာလို့ Honda Civic ပဲ hybrid နောက်တစ်ခါအခုနာမည်ကြီးနေတဲ့ software glass glass map battery AGM เนาะ AGM battery တွေကကြတော့ maintenance free battery တွေဖြစ်ပါတယ်အခုနောက်ပိုင်းမှာအသုံးများလာတဲ့ battery အမျိုးအစားလည်းဖြစ်ပါတယ်အလွန်အရေးသေးကောင်းမွန်တဲ့ခဲပြားတွေကိုအခန်း6ခန်းမှာတင်းတင်းကျပ်ကျပ်ဖိတ်သိပ်ပြီးတော့ထည့်တယ်အခွေပုံစံမျိုးနဲ့ထည့်ထားတယ်ဒီလို battery ရဲ့အာသာချက်ကရေနဲ့ acid တွေစစ်ဆေးပြခြင်းရေဖြစ်ပြရခြင်းတွေမလိုတော့ပါဘူးသူကဒီမှာ plus ပြားနဲ့ minus ပြားနဲ့ကိုဒီမှာခွေပြီးတော့ထည့်ထားတာအတားကိုအပေါ်အပုံးကြွနေတဲ့ပုံစံနဲ့ဒီဇိုင်းနော် explosion ပုံစံနော် explosion view နဲ့ပြထားတာပါ AGM battery လို့ခေါ်တယ် AGM 12V 98 Ah AGM C battery ဟုတ်တယ်ရနောက်ပိုင်းမှာဒီ AGM battery ကအရင်အသုံးများပါလေ 12V service and testing battery battery ပြည့်ပြည့်ထိန်းသိမ်းခြင်းနဲ့စမ်းသပ်ခြင်းဒါတော့ရိုးရိုး lead acid နော် lead acid battery ကို battery ကိုပြောတာပါ battery ကိုစစ်ဆေးပြည့်ပြည့်ထိန်းသိမ်းခြင်းဟာလျှက်စစ်စနစ်မှာအရေးကြီးပါတယ် battery ကိုစစ်ဆေးဖို့အရင်ဆုံးအားပြည့်အောင်အားသုံးရမှာမယ်စတဲ့စစ်ဆေးရန် engine ကိုပိတ်ထားပြီးတော့ရှေ့မီးကြီးတွေကိုဖွင့်ထားရမယ်ဖွင့်တာကို3မိနစ်လောက်ထားရမယ်နော် engine အားမပအောင်နော်battery အားကိုယူပြီးတော့ပဲရှေ့မီလုံးကြီးတွေဖွင့်လိုက်မယ် battery ကိုစစ်ဆေးတဲ့နေရာကျတော့ specific gravity test ရှိရဲ့ basic ya inspection of battery with a bit in hydrometer ရှိတယ် open circuit voltage test ရှိရဲ့ capacity test ရှိရဲ့ဒီခုရှိပါလေ inspection battery ကိုစစ်ဆေးရမှာအောက်ပါအချက်တိုင်းစစ်ဆေးရမယ်နံပါတ်1 battery ရဲ့သက်တမ်းကိုစစ်ဆေးမယ်ဘယ်နှခုနှစ်ကထုတ်လုပ်ခဲ့တယ်လဲစစ်ဆေးရမယ်battery ကိုမျက်မြင်အနေထားအတိုင်းစစ်ဆေးရမယ်။အိုးကွဲနေသလားအဲ့နေတာရှိသလားစစ်ရမယ်။ရေနဲ့ acid ကို upper level နဲ့ lower level တွေကိုစစ်ပေးရမယ်။ရေနဲ့လို့ဖြစ်ပြီးရင်အနည်းဆုံးနော်အရင်ဆုံးအားပြည့်အောင်သုံးပြီးမှစမ်းသပ်မှုတွေလုပ်ရပါမယ်။ battery ကြိုးတွေစစ်ဆေးရမယ်။နော်ဂျေးတွေတက်နေရင်တန်ရှင်းရေးလုပ်ရမယ်။ battery note တွေမှာတေချာခိုင်မြဲအောင်တက်ဆင်ရမယ်။ battery ကိုသူ့အထိုင်ပေါ်မှာတေချာအထိုင်ကျပြီးတော့တေချာတက်ဆင်ထားရပါမယ်။ battery leakage testမာတီမီတာသာမမို့ဘိုးမီတာနဲ့တိုင်းတာခြင်းဖြစ်ပါတယ်အဲ့ဒါကို battery leakage test လို့ခေါ်တယ် cleaning and the battery and terminal နော်ဒီနေရာမှာပေါင်းပြီးတော့ပြောချင်တာကစက်မှုပစ္စည်းတွေကတန်တန်ရှင်းရှင်းထားဖို့လိုပါတယ် air con မှာ filter လေးတန်ရှင်းပေးတာတောင်းနော် air con မှာရှိတဲ့ filter လေးတန်ရှင်းပေးခြင်းနဲ့ဆိုတာတောင်းတော်တော်ကြီးမားတဲ့ပြည့်ပြည့်ထိန်းသိမ်းမှုတစ်ခုပါအပြောင်းသော filter မှာပုံမှုန်နေနော် A3 air con မှာဖြစ်ဖြစ်filter မှာဖုံမှုန်တွေအရင်ပိတ်နေရဆိုရင် air con ရဲ့เนาะသူရဲ့ air function ကမကောင်းနိုင်တော့ဘူးเนาะလေအဝင်အထွက်သိမကောင်းနိုင်တော့အားကြောင့်မအေးနိုင်တော့ဘူးเนาะအဲ့လိုမျိုးလေး filter လေးဆေးပြီးရင်ဟိုတော်တော်လေးကြီးမားတဲ့ပြူပြင်းမှုဖြစ်တယ် battery မှာလည်းအဲ့လိုပဲ battery နှုတ်ကလေးတန်းရှင်းပေးခြင်းကတော်တော်လေးထိရောက်ပါတယ်ဘာလို့ battery ကလျှက်စရာအရင်အမြင်ဖြစ်တယ်အဲ့ဒီငုံမှာဂျီးတွေဘာတွေပေးတူးပြီးတော့เนาะညပတ်နေတဲ့ကောင်းကောင်းမွန်မွန်ဒီဘက်ထရီနဲ့ကျိုးနဲ့ကောင်းကောင်းမွန်မချေဘူးဆိုရင်အင်ဂျင်မှာလိုအပ်တဲ့လျှက်စစ်ကိုသူကပေးနိုင်မှာမဟုတ်ပါဘူးအဲဒါကြောင့်ဒီဂျီးလေးတွေချွတ်တဲ့အလုပ်ကလည်းအရေးပါတဲ့အလုပ်တစ်ခုဖြစ်ပါတယ်ဘက်ထရီဟိုက်ဒရိုမီတာနော်ဟိုက်ဒရိုမီတာနဲ့ဆက်ကြည့်မယ်အပြည့်အောင်သွန်းထားတဲ့ဘက်ထရီတစ်လုံးဟာရေက 64% နဲ့ sulfuric acid 36% ပါရှိပါတယ်battery hydrometer နဲ့တန်းကြည့်ရင် specific gravity က 1.270 ရှိနေရပါမယ် specific gravity ဆိုတာကြတော့ဘယ်အရေးမဆိုတူညီတဲ့ဒူးတွေရှိသောအရေးရဲ့အလေးချိန်ကိုအဲ့ဒီပမာဏနဲ့တူတဲ့ဒူးတွေရှိတဲ့ရေရဲ့အလေးချိန်နဲ့စာချင်းဖြစ်ပါတယ် specific gravity ကိုလိုချင် density of suspension density of water နဲ့စာပါမယ်ထားပါတော့ density ရဲ့specific gravity ရဲ့ဒီ diesel ကိုလိုချင်ရင်အဲ့ရဲ့ diesel ရဲ့ density ကိုတီးပြီးတော့ရေရဲ့ density နဲ့စမ်းရပါမယ်အခုလည်းအဲ့လိုပဲအခုနာ hydrometer နဲ့စမ်းနေဆိုတာကကြတော့ hydrometer ရဲ့ specific gravity နဲ့တိုင်းနေဆိုတာကသူက
ဒီသူ့ရဲ့ acid ကုန်သတ္တိကိုတိုင်းတာခြင်းမှာဖြစ်ပါတယ်ဒီမှာ special gravity of electrode open circuit voltage အဲ့တော့ဒီနေရာမှာ 1.270 ရှိမှ 100% ရှိနိုင်မယ်ပြီးရင် voltage ကလည်း 12.66 ကိုရပါလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့ဒီသူ့ရဲ့ source gravity က 1.25 ကျသွားတာ 1.25 ထိကျရင် percentage ကလည်းကျသွားနိုင်မယ်။အဲ 1.9 ဆိုရင်အများကြီးကျသွားပြီ။အဘိုးလေးကလည်းအနည်းငယ်မရ 1.17 ဆို specific gravity က 1.17 ပဲရှိရင်တွဲဖို့ပဲထွက်ပါတော့တယ်။နော်။တွဲဖို့ဆိုရင်ခုနကပြောသလိုရာခိုင်နှုန်းက 25% အောက်တော့ကျသွားတယ်။ဒါမှ 25%နော်အဲ့လိုမျိုးတွေနားလည်ရပါမယ်ဟိုက်ဒရိုမီတာနဲ့စမ်းလိုက်တဲ့အခါမှာဒီမှာ float လေးရှိတယ်အဲ့ဒါလေးကဒီနေရာမှာတန်းကြည့်တယ် 1.15 ရှိတယ်တော့ 1.28 ရှိတယ်နော်ဒါလေးကဖြင်လေးကိုညစ်ပြီးတော့ဒီကဒီဘူးလေးကိုညစ်ပြီးတော့ battery acid ထဲကိုသွားပြီးတော့သူက vegan နဲ့ပေါ့လေဟာနဲ့ဆုပ်ယူလိုက်တယ်လို့ပဲဒက်ကလေးကိုဖိပြီးတော့ဒီ rubber ဘူးလေးကိုဖိပြီးတော့နော်ဒီကောင်းကောင်ကြ acid ထဲကိုထည့်ထပ်ပြီးလွတ်လိုက်တဲ့အခါမှာလေဟာနေနဲ့အပေါ်ဆွဲယူလိုက်တယ်။ဆွဲရင်ဒီအတန်လေးက floaty လေး။နော် floaty လေးက hydrometer လေးက floaty လေးကဒီလိုပေါ်လောပေါ်နေပြီးတော့သူ့မှာရှိတဲ့နံပါတ်လေးတွေလှမ်းကြည့်ရတာဖြစ်ပါတယ်။ဒီအပြင်ကအမှတ်နဲ့နော်။ပြင်ကအမှတ်ဆိုတာဒီနေရာလေးကအမှတ်ရေး level acid level လေးကအမှတ်ကိုကြည့်လိုက်ရင်နော် density ကိုသိမယ်။သူက density ကိုတိတိကျကျနော်။ဒီအတန်လေးကတိတိကျကျဟောဖြစ်တယ်။အဲ density အတိုင်းသူကပေါ်နိုင်တယ်မြုပ်နိုင်တယ်အဲ့ဒါက hydrometer ပဲဖြစ်ပါတယ် fit in hydrometer maintenance free battery တွေမှာအပူချိန်နဲ့ specific gravity ကိုတိုင်းတာပေးတဲ့ battery ကထုတ်လုပ်ကြရအောင်ထပ်ပင်လိုက်တဲ့လက်ဆင့်ပေးလိုက်တဲ့ fit in hydrometer လေးပါပြီးသားပါရှိပါတယ်ဒါလေးက fit in ဆိုတာတစ်ခါလဲတိဆောက်ပေးလိုက်တာ hydrometer ကိုလိုက်ရှာစရာမလိုဘူးဒါ battery ရဲ့ဘေးမှာတစ်ခါလဲဖတ်ကြည့်လို့ရတယ်အဲ့ဒါကိုပြောနောက်တစ်ခုကကြတော့ Vertiway Built-in Charger Indicator ဒါလေးက3ခုရှိတယ်เนาะ Built-in Charger Indicator နောက်တစ်ခုကဒါတိုင်ဘိုးအားကိုတိုင်ကြည့်တာပေါ့เนาะဒါက Plus Minus ကိုတိုင်ကြည့်တာပေါ့အဲ့နောက်တစ်ခုက Battery Load Test เนาะ Load Tester နဲ့တိုင်တာဘယ်နှဘိုးရှိသလဲဆိုတော့ Automotive VAT เนาะ Battery ကိုတိုင်တာအဲ့တော့ကျွန်တော်ခုနကတော့ဟောပါလေးကိုပြောပြချင်တော့တရားစတယ်ဘေးအင်းနော်ဘေးအင်းအင်ဒီကေတာဒီနေရာလေးမှာ fit in indicator ဒါနောက်ပိုင်းအရန်သုံးတဲ့နောက်အရန်သုံးတဲ့ battery တွေကိုပြောတာပါ။ battery ဆိုတော့သူကနားမလဲ။အဲ့ဒါ car battery လေးပြော就不要么想你了他可能表的比人还多米达巴的所以要上面高了 indicator 来吧好的他的表情အဘယ်ထွေးမှာ3ခုနော်အာနေရာလေးဒီလိုနေရာလေးမှာ3ခုပါတယ်အာကောင်းတယ်ဆိုရင်နော်သူ့မှာနော်နေဟိုလေးတစ်ခုခြားခြားလုပ်ဖို့ဆိုရင်တစ်ခုလုပ်မယ်နော် default default ဖြစ်နေရဆိုရင်တစ်ခုနော်အဘယ်ထွေးဟိုလေးကျွန်တော်ပြချင်တာရှာမရအောင်
ဒါကားဘက်ထရီတက်တာမဟုတ်လားအဲ့တော့ဒီဘက်ထရီလေးကိုကျွန်တော်ဥပမာပြောအောင်ခုနသင်ခဲ့ပြီးသားဥစ္စာတွေမှာဒါကဘာပြောအောင်ဆိုတော့ AH capacity ရဲ့အဲ့နော် ampere hour လို့ပြောတယ် S20 hour 74 ampere hour ရှိရပါတော့ပေါ့နံပါတ်ကခုနပြောတဲ့ဘက်ထရီရဲ့အဝါပေါ့နော်level ပေါ့နော် level minimum maximum level ရှိတယ်နောက် plus terminal ရှိတယ် minus terminal ရှိတယ်အတိမာအမှတ်အမှတ်လေးရှိတယ်ခုနပြောမယ် hydrometer အမှတ်လေးဟာဒီအမှတ်လေးတစ်ခုရှိရတာလေဒါလေးတွေကကြတော့အဲ့လိုပေါ့ maintenance free ဆိုတာပေါ့ampere hour 80ရှိတယ်ဆိုတော့ဒီဘက်တရီအမျိုးအစားတော့ဒီအားလေးပဲဒီ video လေးကတော့ဒီလောက်ပါပဲ